Silencio. Hello. Oh, how much? Live me. Why you need no help? Do it. เดี๋ยวเสียเราบาปไม่ชื่ออ่ะพี่แกไม่ได้อ่ะจ้ะเลยอ๋อไม่รู้สิสิเมฮันซินสาตาบากูทําไมย้ายตัวอยู่นี่ยาซา Nira, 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 Nira. The car is just busy at the machine. Busy at the machine, where did I go? Where did I go? Mate. เจ้ามาบ่มาเนี่ยมาเลยเข้าได้ป่ะทําไม่ได้ล่ะพี่ทําไม่ได้ป่ะพี่ไปพิวจอ ไปเห็นเลยไปเห็นเลยฮะไปเห็นเลยตาหนีได้มีเนี่ยซะลุยได้เลยหมดไปขอบีบ้านจอแต่กล้วยตาลูกกาลีลาเนี่ยชี้แหววอูจิไปเนาะ นี่ล่ะหวยเนี่ยตั้วနေတယ်တဲ့အမလေးကျမလည်းတွားခြင်းနေခါမှာသူငွေနေမှာသူနဲ့မရှိဘူးတမင်တူပဲယူလား
哎呀，没说。没有没有。亲，别嘛，亲，亲别嘛，变少嘛，变少嘛，这辣椒老是被拿来了，都认错。变少没？那我就把老孙变少呗。这块大肉干烂的嘞。吃少。เฮ้ยจะช้าไล่ยังไงปะไล่แต่น้ำทำใช่ไหมลาเช็ดจุ้ยเจนไล่ตาเอชอสุดไล他们没杀，他们杀，他来杀了苗，妈耶，苦，他打了杀了。八嘎嘞！猪的。都我老师，都我老师，都我老师呢？那么记着吧，记了么？出了 ，Rosie， 你就变成咋没？按边上票，上票。ทีนี้อ่ะเปล่าเสียเต็มชีเดียวน้องนี่จะมาสกาติชาเปล่าหรอกก้าวเนี่ยมาประตูเรียกเด็กพี่นี่เลยแล้วจีอ่ะคู่อ่ะเนี่ยยังเนี่ยเนาะ七月五，来电高呢？你们来电高嘛？收错啦！二十八点呗，好了，二十八点呗，没吧？不要你要收。发片嘞！给。你来弄嘛啦！这嘛一句塞喏嘞，好给吧？那偏路看的。
ခေါင်းနဲ့ကလိုက်တာအဆင်ပြေသွားရဲ့လိုက်တဲ့လိုက်တဲ့လိုက်တဲ့လှတော့နဲ့ကဘာဖြစ်တာပေါ့ရှင်ရန်ခောက်ဆွဲလူတောက်အောင်မလားဘယ်တော့ကတောက်တာလဲစဉ်းစားရနေကျွန်တော် comment တွေကြော်ဖတ်သွားဝမ်းနေသွားပြီတဲ့ကြော်မဖတ်ပါဘူးမတွေးလိုက်လို့ပါအိမ်မြက်ချဲဦးဘာကားလဲမသိမလိုက်တာနွေတော်ပြီနော်တဲ့နောက်9မိနစ်နေလိုင်းပိတ်ပြီးအိတ်တော်စိတ်ပူတယ်နောက်နေ့မှပဲဆက်ပြောရမယ်နော်စကားပြောစရာမရှိသေးဘူးခုဒီလိုပဲတတိယလို့လှမ်းပြီးတော့အောင်ကြော်ထွန်းစီမှာလေဖေတော့ငါစားရတယ်မသိမိသွားတယ်စားပြီးနားပလေဖြစ်သွားတယ်အနောက်ကဟိုမှာလေနောက်ကဘာသူလဲတဲ့ကိုလူဆိုလေနမဲရေခေါ်ခိုင်းနေတတားရေတတားရေအထေးကကမနီဝတ်တန်ထားရေဟိုဆီယာမအကြည့်ပြီလားဘာလဲမသိท่านเจ้าอาจ้อซาทองอานุบายကလေးအိုက်ကောအဲ့လေဘယ်နောက်ညောင်းလဲမပန်းမပန်းမြင်းစုထွန်းသတိရတယ်အမတက်တန်ကြီးတွေကိုေးသွားပြီစားတော့လေးစားဖို့ကခဏလေးခဏလေးပြန်လိုက်မလေးရိုက်ရခဏလေးမောင်နေဒီနားရဒီနားမင်းမရှိဘူးမောင်ရမောင်ယူကခွာလိုက်
ုံးချုံးပဲထားခဲ့လိုက်ရော့ဘလို့ဖွင့်တာလဲမီလိုက်တယ်ကောင်းကောင်းပြရမယ်ကွာလိုက်တယ်မကောင်းရင်လိုက်တယ်မကောင်းရင်လိုက်တယ်မကောင်းရင်ကွာမဆုအားကြတယ်တရေလို့ဖြစ်သွားလားမသိဘူးမျက်လုံးကဆုလိုက်တာဟုတ်ပြီNDY ဘာစီများကျော်နော်ဆိုချင比亚阿燕苏比了阿燕苏比了我们看了没有阿库阿培没有要你来才先勾先勾呢带母威的这是这个看得吗我讲给了看得到没有你都落两道来的Wow, baby. ကောင်းမြတ်မပူအေးတယ်ဒီမှာมาให้แกเปียวนี่จ้ะมาสุดโอ้โหสุดที่ให้แม่ไอ้แค่นี้มาเลย
ွေးတယ်ဝတ်ထားပေးပါတဲ့အဲအဆက်တွေအရင်မစနဲ့နောက်မှရှိရစိတ်ပူတယ်သူပြောမှာပဲအရင်အဆက်စားခြင်းတွေပောက်ပါတယ်မေတ္တံခမင်းသမီးအမြဲနူတယ်မမိပါဘူးရှင်လို့မဟုတ်ဘူးအေးတိတ်တော့မအေးပါဘူးခုနအိမ်ကြီးကဟိုက်နေဆိုလို့ပြေဖြိုးအဲပြေဖြိုးမော်နဲ့အိုက်တော့အိုက်လည်းမအိုက်အေးလည်းမအေးဘူးရာသီဥတုကကောင်းတယ်ဆိုပင်ချရာလည်းလာကောင်းမြတ်ဖြိုးအတင်ကောင်းပကိုကိုထက်မြက်ကိုထက်မြက်မိတ်ကမလိမ့်နာဘူးလေသူကိုလည်းကြည့်အောင်ကိုကိုထက်မြက်ရွာရောက်နေကိုလွန်ခတ်မောင်ကြီးမိုးလေညင်တရားမစားဘူးမကြိုက်ဘူးဟေးမကြိုက်ပါဟင်းအင်းကလည်းမဆော့ဆော့ငါဖေးသားမဖေးဘဲစရိုက်စားတယ်ပါရှင်တော့ပါစားနေလေတဲ့ကျဲဥကျော်ကျဲဥကျော်ပဲဟင်းပဲဟင်းလည်းစံဝင်နေစံဝင်ရပါတယ်
nhan lên thò rồi nhí phong lại cố phật lại tiền này nè cố toa rồi chứ ha อุซอเลยกุยหลูซูเลยก้าวเม็ดผู่ให้อปูอีอปูอีนำไปขอไปอ่ะมันขอไปอ่ะมาเต็นเซนน่ะไม่ไว้เก่งล่ะไม่เก่งอยู่ดิว่าเก่งนี่ Hurricane. Chuma. Tutu chesiali. So Roma Moda, the Chim Suda. เต็นซานามิวตีเลยชินจม้าอยันล้วนนี่ซอจม้าตีจม้าเลยชินอยันล้วนนี่เลยเล่นกันมาสมัยจิ๋วเบบี้สมัยจิ๋วเบบี้บาผิดเช่นนี่อะไรลูก Wow, Sanor. Who Korea Pagat? Korea Pagat. I'm a guy. Not the Mina, Minali. Do you? I don't know. Emily, need to ask. She knew at the tea. Tomorrow, like, move away, you guy, she knew Yama. Namely, copy boo. Town line. Sad, the things are about when I joke jolly to cook. So bad, who sang concert, how dare sang concert, a sang concert. My Bolivia will be on at the window. We left you. My dear, how about you? Sign C2. Same. Do you? Come,
ာပြောရမလဲမသိဘူးအရင်လှတာလေအောင်မျိုးသူဖြူမှာပဲပေါ့ဟုတ်တယ်ဖြူမှာမဟုတ်ပါဘူးဒါဖြူလားပါလေဟိလင်းတန့်ဘာပြောချင်တာလဲဆိုတော့ဘာပြောရင်ကောင်းမလဲအဲကြံညာပေးကြပါအောင်နှာခေါင်းပြင်ချင်လို့နှာခေါင်းပြင်ကောင်းမလားညနာကို surgery လုပ်ချင်လို့သူပါရစာမမတည့်ရဲ့သူပဲခေါ်ပြီးရမဟုတ်ပါဘူးနမေရက်တစ်မျိုးရွယ်ဖရစ်ဖရစ်ကတက်ထားလားဆိုလို့မတက်ထားဘူးကြောစစ်သွေးခဏဖြုတ်ထားခါရရှိလို့ခဏဖြုတ်ထားပါတယ်စင်ကိုကိုကောင်းဖေးလိုက်ကြည့်ရင်တော့ချွန်တယ်အတဲ့ကျင်သိမချွန်တော့ကောင်းမလားလို့ပါပြင်ရင်ကောင်းမလားလို့မေးကြည့်啊ကောင်းထက်ဗမာပြင်မာလဲမသိသေးပါဘူးကြောက်လို့မလုပ်ရသေးဘူး။ကျဆစ်တဲ့ဘရစ်နဲ့ပူလာတယ်လို့ပဲ။ထအောင်လိုက်ဟာ။ဘာမှပြောစရာမရှိအဖြူကြီးပဲလောက်ပါမယ်လို့ပြောပြီးပါ။လုတ်စရာလား။ဒီရုပ်ဒီရင်နဲ့အဖြူကြီးလို့ရင်နှမျောစရာကြီးဖြစ်ကုန်မှာပေါ့။make a snow pa ဖြူလဲကြိုက်တယ်အမဲလဲကြိုက်တယ်ခရမ်းရောင်လဲကြိုက်တယ်စုထထမြတ်စင်မာနွေဆိုးမဟုတ်ပါဘူမအတိရတူတွေဝယ်နာမည်ခေါ်ပေးတာမဟုတ်ပါဘူးစမနွေဆိုကွန်ဟာရော့ကြည့်ရကြည့်냐ပဲကွန်မန့်တွေတက်လာတော့ကြည့်တယ်ဒါပေမဲ့တချို့ဟာတွေကသိမမြင်လိုက်ရအောင်ကြော်သွားတာ ਈ မလို့ပါထွန်းထွန်းဝင်တက်တိုးလင
တမျိုးစီအိုင်မလို့ယူလို့ခိုင်းတော့ပြင်လိုက်မှတလွဲဖြစ်ကုန်မယ်အမြောက်ပေးတိုင်းရှောင်းမလုံးနဲ့ထိုင်းမှာထက်ကိုရီးယားမှာတပြင်တာပိုကောင်းမယ်ထိုင်းကလက်ရအလောက်မကောင်းဘူးတဲ့ထိုင်းကအလောက်လက်ရမကောင်းဘူးတဲ့ကိုရီးယားကတော့လက်ရပိုကောင်းတယ်တဘာဝပိုကြတယ်အကုန်ကြတယ်တိတ်မကွာဘူးတဲ့ထအောင်လိုက်မိုးလေကောင်းမြတ်ဖြူညီညီရှောက်ဆက်ရောကောင်းမောင်ရဲ့အိတ်ကားတခြားကောင်းတဲ့ကားလေးပါလေဖိုးတာထူไอซ์เกสအောင်ကြီးကောင်းမြတ်ဖြူမျိုးတန့်တင်ကြော်မိုးစွန်ပန်းအိမ်ပြင်းနေဆိုတာမလှရသူတွေလှုပ်တယ်နှွေနဲ့ဘာမှမဆိုင်ဟေးလှကျင်တာပေါ့ဖူးလှကျင်တာပေါ့မင်းကလေးပဲလှကျင်တာပေါ့မြမြကိုကို DOI ပါ dry ရဲခေါင်ဖူးကိုတူရင်ထွန်းကိုနေဆိုင်ပြလုံးတော့မယူနဲ့အထိုင်ပြောနေတာထိုင်ရတော့ပြောကြီးလို့ဖို့လမ်းပြောရဲဆိုတော့စမန်ရဲဆိုချက်လိုက်တာဖြိုးသိမ်မာလီချစ်တန်းစင်ဖြူမင်းနဲ့နာစီတူကျွန်ခန့်ရဲထက်အောင်ခုနကဟဲ့ဟဲ့အဟူပိုကားရဲ့မင်းသမီးဟုတ်လားခင်ဗျာတို့ငယ်မင်းမလာဘူးဟုတ်လမင်းမိခန်းလိုက်ပြောတချီလိုက်ကပရိသတ်ပါနော်တဲ့နွေနီးတဲ့တချီလိုက်မရောက်ဘူးဘကိုယိုးမနဲ့ဖြူမျိုးလှရမလားမသွားရသေးဘူးဖြူ့ကိုမသွားရသေးဘူးနှစ်ဖန်ဖြူမှာလည်းမပါဘူးတဲ့
ตุ๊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 เยยังล้วนอยู่เลยมาตูม้าตู nếu bạn nhận cũng khá nó bị ảnh không lắm thì phải nhận cũng khá nó bị ảnh không bị ảnh biết đó bị ảnh là bấm mà lại mà thu đòi xì cột này xì uo cột này mà tôi thì đi nào bên nhà xíu rồi này bên mà lại tôi thì ăn xíu rồi này อย่าบาชิโลนะแม่จี้โหล่ะถ้ามันจี้แล้วมันจี้ไม่ได้ก็เราเวียจะชิโลตัวล่ะมันติอ่ะเราเห็นแล้วชัดซ้ําบ่มาเลยลูกซ้ําอ่ะพอลงอ่ะมันเลยตะแยกก็อะไรนี่จริงตะแยกแล้วก็บาลงเองก็มันเลยซึ่งซ้ํา ဟုတ်တယ်လေတရား35လေးတရား35မှာနေရအမေဟင်းမချက်တက်ဘူးလားဟင်းကချက်တက်ပါတယ်ဥစ္စာရဲ့ဟင်းချက်တက်ပါတယ်အဲ့တော့တိတ်ချက်မလားဒီမားလေချက်လို့မရဘူးကျော်စစ်သွေးဟိုတယ်မှာပဲအိတ်နေပါအမအိတ်ချက်တော့ဘာလို့ရင်ကောင်းလဲ Solen Princess Lee เปลี่ยนมั้ยဆိုလဲအခုပြန်ရမှာအခုလည်းနိုင်ရှိတယ်ရှင်းနိုင်တော့ဘာဖြစ်ပြန်လဲအိတ်ပြန်ရမှာရှိခုမှာပြန်လဲအိတ်ဖို့အိတ်မရှိဘူး Channel Gun and Rose. Gun and Rose. Pew means all general mummy go la le bong. A sign me pew, sign me pew. Gum ya pew. Sign concert. Gazing hay night. Tura a. Chest. Media, okay, hold on, yeah. ตาน้องนี่มาถัดไปแล้วฉันแม้กูฟ้องแบตเตอรี่อ่ะฟ้องแบตเตอรี่อ่ะยังแน่ว่าลูกนี่จ่ายเปลี่ยนเปียวว่ามั้ยบ๊ายบาย